power factor ကိုတွက်မယ်ဆိုလို့ရှိရင် power factor ကိုသိချင်တယ်ဆိုရင် power factor က kilowatt ကိုတီးပြီးတော့ kV နဲ့စား kilowatt ဆိုတာ active power kV ဆိုတာကတော့ apparent power အဲ့ဒါဆိုရင် power factor ကနည်းရင်ကောင်းလားများရင်ကောင်းလားဆိုလို့ရှိရင်ပုဒ်စာလေးနဲ့တွက်ကြည့်မယ်အဲ့ဆိုရင် an alternator တစ်လုံးမှာဆိုလို့ရှိရင် supply ပေးတယ်လောက်ကို kV ဘယ်လောက်လဲ900 kV နဲ့ supply ပေးလိုက်တယ်ပေးပြီးတော့ power factor ဘယ်လောက်လဲ 0.6 နဲ့ power factor ထားရတယ်အဲ့ဒီ power factor 0.6 ကဘယ်ချိန်မှာလက်ကင်ဆိုတာကဒါကားရန်ကဘိုးလေးထက်နောက်ကျမှစီးပြီးတော့ရနေတဲ့အခြေအနေလက်ကင်ပေါ့အဲ့ဆိုလို့ရှိရင်အဲ့ဒီလက်ကင်အခြေအနေမှာ power factor ကဘယ်လောက်လဲ 0.6 kV ကတော့900ဆိုရင်0.7နော်နောက်တစ်ခါကျ power factor ဆို is right မြင့်သွားပါတယ်တဲ့ဘယ်ချိန်နေထိလဲ unity ထိမြင့်သွားမယ်အဲ့ဆိုလို့ရှိရင် power factor က unity ဆိုတော့1ဖြစ်သွားပြီ 0.6 ကနေ1ကိုတိုးသွားတဲ့အချိန်ဒီမှာဆိုရင် how many more kilowatt ကဘယ်လောက်ပိုရလာမလဲcan alternator အဲ့ alternator မှာ supply ပေးထားတာကတော့တဲ့ for the same kV တူညီတဲ့ supply ပေးပါမယ်အဲ့ဆို kV ကတော့900 kV ပဲမပြောင်းအဲ့တော့ kilowatt ကိုဘယ်လောက်ပိုပြီးတော့တိလာမလဲဆိုတာကိုသိအောင်လုပ်ရမယ်အဲ့ဒါဆိုတော့ပထမတစ်ခုဒီ 0.6 နဲ့ kilowatt ကိုအရင်ရှာကြည့်မယ် 0.6 အဲ့ဆိုရင် power factor ရဲ့ equation ရှိပြီးသား power factor equal to kilowatt by kV အဲ့ဆိုလို့ရှိရင်လိုချင်တာက kilowatt ဆိုတော့ kilowatt ကိုလိုချင်တယ်ဆိုလို့ရှိရင် kilowatt ကိုလိုချင် power factor နဲ့ဗာနဲ့မြောက်မယ်ဆိုရင် kV နဲ့မြောက်မယ်အဲ့ဆိုလို့ရှိရင် power factor ကဘယ်အချိန်နေလဲပထမအချိန်နေက 0.6 အဲ့ဆိုတော့ 0.6 နဲ့900နဲ့မြောက်လိုက်မယ်မြောက်လိုက်တဲ့အချိန်မှာဆိုလို့ရှိရင်ဘယ်လောက်ရလဲ300 kilowatt အဲ့ဆိုလို့ရှိရင်ဒါက 0.6 power factor 0.6 ရဲ့အခြေအနေအဲ့ဆိုရင်နောက်တစ်ခေါက်ကျတော့ power factor ကို1ဖြစ်သွားပြီ1ဖြစ်သွားတဲ့အခြေအနေမှာဆိုလို့ရှိရင်တော့kilowatt ကဘယ်လောက်လဲအဲ့ဒီ1ဖြစ်သွားတဲ့အခြေအနေမှာဆိုရင် power factor နေရာမှာ1လေးထည့်မယ်ပေါ့ထည့်ပြီးသွားတဲ့အခါသူ့ကိုဗာနဲ့မြောက်နေ kV ရတော့မပြောင်းလဲဘူးဖြစ်တဲ့အတွက်900နဲ့ပဲထပ်မြောက်တော့ဘယ်လောက်ရလဲ900 kilowatt ဆိုပြီးရတယ်အဲ့တော့ kilowatt က power factor 0.6 မှာ300 1မှာလေးရတဲ့ကြအောင်900ဆိုတော့ kilowatt ဘယ်လောက်တိုးလဲနှုတ်လိုက်မယ်900ရဲ့300တော့200 kilowatt တိုးတယ်အဲ့တော့200 kilowatt တိုးတယ်ဆိုတော့ power factor က 0.6 ကနေ1ကိုတိုးသွားတဲ့အချိန်မှာ kilowatt တွေကတိုးလာkilowatt ဆိုတာ active power ဆိုတာတကယ်သုံးရမယ်သုံးလို့ရတဲ့ power အဲ့တော့ကိုကပထမ300 kilowatt ပဲသုံးလို့ရတယ်အခုကျတော့900 kilowatt သုံးလို့ရသွားတယ်အဲ့တော့ဘာဖြစ်လဲဆိုတော့ power factor ကများရင်ပိုကောင်းတယ်ဒါပေမဲ့ power factor ကအများဆုံးက1ပဲ power factor က0နဲ့1ရဲ့ကြားမှာပဲရှိတာအဲ့တော့ power factor က1အခြေအနေကဘာဘယ်လိုပဲဖြစ်ဖြစ် active power တကယ်သုံးလို့ရတဲ့ power ကိုအပြည့်သုံးလို့ရတယ်ပေါ့တကယ်လို့မီးစက်တွေ generator တွေမှာပေါ့အဲ့ generator တွေ motor တွေမှာဆိုလို့ရှိရင်အဓိကတော့မီးစက်တွေဝယ်တဲ့အခါပေါ့ power factor ပို့ပြီးတော့များလေဘာဖြစ်လဲကိုကသုံးလို့ရတဲ့ power ကပို့ပြီးတော့များရလေgenerator တွေဘာတွေမှာဆို kVA နဲ့ပဲပြောရောင်းကြတယ် kilowatt ကိုသိမပြောဘူးဒါပေမဲ့အဲ့ဒီမှာ power factor တို့ kilowatt တို့ပါတဲ့ဟာတွေလည်းရှိတယ် name plate တွေမှာပေါ့အဲ့ဒါဆိုလို့ရှိရင်အဲ့ဒီမှာ power factor ကများလေပို့ပြီးတော့သုံးလို့ကောင်းလေဒါပေမဲ့လက်တွေ့မှာတော့တကယ်လက်တွေ့မှာဒါကတော့ theory ပေါ့ theory မှာကတော့ 1T လို့ပြောတယ်ဒါပေမဲ့တကယ်မှာတော့ power factor ကို 1T သုံးလို့မရဘူး power factor ကို 0.95 0.98 အများဆုံးအဲ့လောက်ပဲသုံးလို့ရတယ်အဲ့ဒါကဘာဖြစ်လို့လဲဆိုလို့ရှိရင်နောက်ဗီဒီယိုကြလို့ရှိရင် power factor အဲ့ဒီအကြောင်းလေးကိုထပ်ပြီးတော့ရှင်းပြမယ်ပေါ့ဘာလို့1သုံးရတဲ့ဟာကိုရှင်းပြပါမယ်